ဒီနေ့သင်တို့နဲ့အတူကက်တင်ရှင်နဲ့နာမသက်ဆိုတဲ့ခေါင်းစဉ်နဲ့ဖျားသခင်ရဲ့နှုတ်ကပတ်ကိုလေ့လာတဲ့အချိန်ကိုယူမှာဖြစ်ပါတယ်အခုဇီယိုမီတာစုဝင်တွေကရှမာရိပြည်နယ်မြေကြီးစွန်းထိဧဝံဂေလိကိုစ조사ဟောပြောနေကြပါတယ်ဒီလိုဖြစ်တဲ့အတွက်ကြောင့်လူတွေအများကြီးကအသိရှင်ဆုံးအရာကတော့ဘာဖြစ်လို့ယေရှုခရစ်နာမအစားခရစ်တော်အန်ဆာဝန်နာမကိုအသုံးပြုတာလဲဒီလိုမေခွန်းတွေကိုအများကြီးအမေခံနေရတယ်လို့ပြောကြပါတယ်မိသားစုဝင်တွေဟာနာမသက်နဲ့ပတ်သက်တဲ့တမန်ကျမ်းစာရဲ့တုံ့သင်မှုကဘယ်လိုဖြစ်တယ်ဆိုတာကိုသိနေကြတဲ့အတွက်နာမသက်နဲ့ဆုတောင်းပြီးနာမသက်နဲ့ချီးမွမ်းပြီးတော့နာမသက်ကိုဘုန်းတော်ပေးနေကြပါတယ်ဒါပေမဲ့သူတို့ဟာယေရှုနာမကိုပဲနားထောင်ရတာနားရင်နဲ့ယုတ်တဲ့ခရစ်တော်အန်ဆောင်နာမကိုခေါ်ရတာချက်ချင်းတော့မဖြစ်ဘူးတမန်တော်ဝတ္ထုမှာပေတရုဟာဆုတောင်းနေတော့ယူပါယုံတစ်ခုကိုမြင်ခဲ့ပါတယ်အဲ့ဒီယူပါယုံထဲမှာအလိစာမျိုးမျိုးပါတဲ့ချင်းရှိခဲ့ပါတယ်ကောင်းကင်ကနေဖျားသခင်ရဲ့အတန်တော်ကြားခဲ့ပါတယ်ပေတရုထ၍တတ်စားလော့အဲ့ဒီအချိန်မှာပေတရုဟာအခုထိစောင့်လာခဲ့တဲ့ယူရလူမျိုးတွေရဲ့ဓလေ့ထုံးစံတွေကြောင့်မဖြစ်နိုင်ပါသခင်စင်ကြယ်တဲ့တိရိစ္ဆာန်နဲ့မစင်ကြယ်တဲ့တိရိစ္ဆာန်ကိုအခုထိခွဲခြားပြီးစားခဲ့ပါတယ်မခွဲခြားဘဲနဲ့ဘယ်လိုလုပ်စားရပါမလဲလို့ဖြေခဲ့ပါတယ်ဖျားသခင်ကနောက်တစ်ခေါက်ပေတရုထ၍တတ်စားလောလို့မိန်တော်မူခဲ့ပါတယ်။ပေတရုဟာတူညီတဲ့အဖြစ်ကိုထပ်ဖြေခဲ့ပါတယ်။အဲ့ဒီလိုသုံးချိန်ဖြစ်ပြီးတဲ့နောက်မှာဖျားသခင်ကမိန်တော်မူခဲ့ပါတယ်။ငါစင်ကြယ်စီတော်မူသောအရာကိုတင်းသည်အဘဲကြောင့်ညှဉ်းညွတ်သည်ဟုဆိုသည်နည်း။ကဲတင်ချင်းနီးရမအလုံးကဘယ်ကနေထွက်လာတာပါလဲ။ဖျားသခင်စီကနေထွက်လာပါတယ်။အေဒင်ဥယျင်ခေတ်ကဖျားသခင်ဟာဟင်းဒီဟင်းရွက်ကိုပဲစားပါလို့မိန့်တော်မူခဲ့ပါတယ်အရွက်တွေတက်သည့်တွေအားလုံးကိုစားခွင့်ပေးထားခဲ့ပါတယ်အဲ့ဒီအချိန်မှာအစားအစာဟာဟင်းဒီဟင်းရွက်တွေပဲဖြစ်ပါတယ်နော်ရေလွှမ်းမိုးခြင်းကိစ္စနောက်ပိုင်းမှာတော့ဖျားသခင်ကအသားကိုစားခွင့်ပေးခဲ့တယ်မဟုတ်ပါလားသင်တို့ဟာတိတ်ဆန်တွေကိုလည်းစားပါဖျားသခင်ရဲ့အမိန်တော်ဖြစ်ခဲ့ပါတယ်ကျွန်တော်တို့ရဲ့ကယ်တင်ခြင်းလမ်းအားလုံးကိုဖျားသခင်ကခေါ်ဆောင်ပေးတော်မူပါတယ်ဒါကြောင့်ဘယ်ကူပဲခေါ်ဆောင်တုန်သင်မှုအတိုင်းအပြည့်အဝလိုက်လျှောက်တဲ့အခါကောင်းကင်လူမျိုးတွေဟာသာရကယ်တင်ခြင်းကိုရနိုင်တာပဲမဟုတ်ပါလားပြီးတော့မောရှိခေတ်မှာလာပြီးစင်ကြယ်တဲ့တိရိစ္ဆာန်နဲ့မစင်ကြယ်တဲ့တိရိစ္ဆာန်ကိုခွဲခြားပြီးစားစီခဲ့ပါတယ်ဘယ်ခက်ပဲဖြစ်ဖြစ်ဖျားသခင်ကအဲ့ဒီအချိန်မှာမိန်တော်မူတဲ့နှုတ်ကပတ်ကအဲ့ဒီခက်ရဲ့အမှန်တရားပဲဖြစ်ပါတယ်မိန်တော်မူတဲ့နှုတ်ကပတ်တိုင်းလိုက်နာယုံပါပဲဒါပေမဲ့ပေတရုဟာသူ့ရဲ့အတွေ့အခုထိသူလှုပ်လာခဲ့တဲ့ထုံးစံဓလေ့ကိုဖျားသခင်ကပြောပြခဲ့တာဖြစ်ပါတယ်သခင်အခုထိကျွန်တော်ဟာဒီလိုမစင်ကြယ်တဲ့လိပ်စံတွေကိုတခါမှမစားဘူးပါဘူးဖျားသခင်ကမိန်တော်မူခဲ့ပါတယ်စင်ကြယ်မစင်ကြယ်ကိုဘယ်သူကဆုံးဖြတ်တာလဲငါဆုံးဖြတ်တာမဟုတ်ဘူးလားမစင်ကြယ်တဲ့တိရစ္ဆာန်ကိုအခုငါကစင်ကြယ်တဲ့တိရစ္ဆာန်ဖြစ်ပြောင်းလဲပြီးတော့တင့်ကိုစားခွင့်ပေးတာဖြစ်တယ်တင်ကတော့ဘာဖြစ်လို့အရင်တလေထုံးဆောင်ကိုကင်ဆွဲပြီးတော့ဒီနေ့ပေးတဲ့ငါရဲ့အမိန်တော်ကိုညင်းပယ်တာလဲငါစင်ကြယ်တော်မူသောအရာကိုတင်သည်အဘဲကြောင့်ညှဉ်းညူသည်ဟုဆိုသည်နိကယ်တင်ခြင်းရဲ့နိယာမနဲ့ကယ်တင်ခြင်းရဲ့စံနှုန်းကတမန်တော်ပေတရုရဲ့အတွေ့အပေါ်မှာမူတည်တာမဟုတ်ပါဘူး။ဘယ်သူရဲ့တုန်သင်မှုပေါ်မူတည်တာပါလဲ။ဖျားသခင်ရဲ့တုန်သင်မှုအတိုင်းကြည့်မယ်ဆိုရင်အတိတ်တုန်းကမစင်ကြယ်တဲ့တိရိစ္ဆာန်ကိုလည်းဒီနေ့အချိန်ကစပြီးစင်ကြယ်တဲ့တိရိစ္ဆာန်အဖြစ်ဖျားသခင်ကစည်းကမ်းကိုပြုလုပ်ပေးတော်မူခဲ့ပါတယ်။ဒါဆိုမနေ့ကအထိမစင်ကြယ်တဲ့တိရိစ္ဆာန်ဖြစ်ရင်တော့ဒီနေ့ကစပြီးစင်ကြယ်တဲ့တိရိစ္ဆာန်အဖြစ်အားလုံးကိုလက်ခံနိုင်တဲ့ယုံကြည်ခြင်းရှိရမယ်မဟုတ်ပါလား။ဒါကကျမ်းစာထဲကသင်ကြားမှုပဲဖြစ်ပါတယ်။ကျွန်တော်တို့အားလုံးကိုကယ်တင်ဖို့အတွက်ဖျားသခင်ခေါ်ဆောင်တော်မူတဲ့နိလန်ဖြစ်ပြီးဖျားသခင်ကကျွန်တော်တို့လူသားတွေကိုကယ်တင်ခြင်းပေးတဲ့နေရာမှာတစ်ခုပဲဖြစ်ပါတယ်ဒီလိုဖျားသခင်ရဲ့အလိုတော်ကိုကောင်းကောင်းမသိမြင်ပဲအတိတ်ဓလေ့ထုံးစံကိုပဲအခိုင်အမာဆွဲကင်ပြီးဖျက်ဆီးခြင်းခံရခဲ့တဲ့သူတွေရှိပါတယ်
ဗရိညင်တရားဟောင်းကိုပဲကင်ဆယ်ပြီးတော့ဗရိညင်တရားသစ်ကိုညင်ပဲ့တဲ့လူတွေရှိခဲ့ပါတယ်။ဘယ်သူတွေလဲ?ယူဒလူတွေဖြစ်ပါတယ်။ဖျားသခင်ကဤခွက်ကငါ့ရဲ့အသွေး၌တည်တော့ဗရိညင်တရားသစ်ဖြစ်၏လို့ကြေညာပေးတဲ့ဆိုရင်အဲ့ဒီနေ့ကစပြီးကျွန်တော်တို့အားလုံးဘယ်လိုလုပ်ရမှာပါလဲ။ဗရိညင်တရားသစ်အမှန်တရားအားလုံးကိုလက်ခံကြရမှာပဲဖြစ်ပါတယ်။ဒါပေမဲ့မနေ့ကအထိအဲ့ဒီလိုမလုပ်ဘူးလေလို့ပြောတာဟာကိုယ်ပိုင်အတွေးပဲဖြစ်ပါတယ်။မိသားစုဝင်တို့ကယ်တင်ခြင်းအလုံးဟာကယ်တင်ရှင်ဖြစ်တော်မူတဲ့ဖျားသခင်ပေါ်မူတည်ပါတယ်။ဖျားသခင်ကကျွန်တော်တို့ရဲ့ကယ်တင်ခြင်းအတွက်ကယ်တင်ခြင်းရဲ့တင် जा မှုကိုခေတ္တခေတ်စီတိုင်းမှာကျွန်တော်တို့သားသမီးတွေစီခွင့်ပြုနေတော်မူပါတယ်။ဒါကြောင့်ကျွန်တော်တို့ဟာအမြဲတမ်းကျွန်တော်တို့ရဲ့အတွေ့အထက်ဖျားသခင်ကဘယ်လိုမိန့်တော်မူခဲ့လဲ။ဖျားသခင်ရဲ့အလိုတော်ကဘာလဲ။ဒါကိုအရင်ဆုံးတွေးတောနိုင်တဲ့ကျွန်တော်တို့ဖြစ်ကြရပါမယ်။ဆန့်ကျင်ဘက်အနေနဲ့စာရန်ဟာဖျားသခင်ပေါ်ထားတဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းစံနှုန်းကိုခွဲပြစ်ဖို့အတွက်ပုဂ္ဂိုလ်ရေးနဲ့လောကီရေးရာအတွေးတွေကိုဦးစားပေးဖို့လှုံ့ဆော်နေပါတယ်။ဒါကြောင့်ဒီနေ့သင်တို့နဲ့အတူဟောရှိအနာဂတ်ကျမ်းခိုင်းလေးအငယ်6ကတဆင့်ကယ်တင်ရှင်နဲ့နာမသစ်ဆိုတဲ့ခေါင်းစဉ်ရဲ့နှုတ်ကပတ်ကိုတစ်ခုချင်းစီရှာဖွေကြည့်ကြပါစို့။ဟောရှိအနာဂတ်ကျမ်းခိုင်းကြီးလေးအခန်းငယ်6ငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးကြ၏ဒီမြေကြီးပေါ်မှာဖျားသခင်ကိုယုံကြည်တယ်လို့ပြောကြတဲ့လူတွေပင်လယ်ကမ်းခြေတဲလုံးလောက်များပြပါတယ်ဒါပေမဲ့ဖျားသခင်နဲ့ပတ်သက်တဲ့မှန်ကန်တဲ့ပညာမရှိပဲကောင်းကင်ကနေရတဲ့မှန်ကန်တဲ့နှုတ်ကပတ်တော်မရှိတဲ့အတွက်သူတို့ရဲ့ရလတ်ကဘယ်လိုပါလဲဆုံးရှုံးတဲ့ရလတ်ပဲဖြစ်ပါတယ်ပရောဖက်အာမောဟာဒီခေတ်နဲ့ပတ်သက်ပြီးအမှုနာဂတိကျမှာဒီလိုဖော်ပြထားပါတယ်ဖျားသခင်ရဲ့စစ်မှန်တဲ့နှုတ်ကပတ်ကိုရှာဖို့အတွက်လူတွေဟာဒီသမုတ်တရားကနေဟိုသမုတ်တရားအထိဟိုဒီဒီရှာဖွေကြပေမဲ့မတွေ့ကြရပဲယင်ကလို့အလုံးသိဆုံးကြလိမ့်မယ်လို့ပရောဖက်အာမောကဒီခေတ်နဲ့ပတ်သက်ပြီးကြိုတင်ဟောကြားထားခဲ့ပါတယ်လူတွေဟာဒီလိုပြောကြပါတယ်တခြားအသင်းတော်ကိုတွားကြည့်တဲ့အခါယေရှုခရစ်အကြောင်းကိုပဲပြောတယ်ဒီလိုလိုက်ခရစ်တော်အဆောင်ဟုံးအကြောင်းကိုပဲပြောကြတယ်ဒီနေ့ဟာယေရှုခရစ်ကိုမယုံကြည်ပဲဘာဖြစ်လို့ခရစ်တော်အဆောင်ဟုံးကိုယုံကြည်တာလဲမိသားစုဝင်တို့ယေရှုခရစ်ကဘာသူပါလဲယေရှုခရစ်တော်ကခမဲတော်ခေတ်တုန်းကဘယ်သူဖြစ်ခဲ့ပါသလဲ?ယေဟောဝါဖျားသခင်ဖြစ်ခဲ့ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း2000ကဒီမြေကြီးကိုကြွလာတုန်းကလည်းယေရှုခရစ်တော်ဟာဒီမြေကြီးကိုကြွလာတဲ့ဖျားသခင်ဖြစ်တယ်လို့ရှင်ယောဟန်ခရစ်ဝင်အခန်း30ငွေ30မှာတေချာပေါက်ရှင်းလင်းဖော်ပြတော်မူခဲ့ပါတယ်။ဒါပေမဲ့ယူရလူတွေနဲ့ဖာရိရှဲတွေဟာဒေါသထွက်ခဲ့ကြပါတယ်။လူဖြစ်လျက်နဲ့ဖျားသခင်လို့ဘယ်လိုပြောနိုင်ရတာလဲ။တင်းရဲ့အမေဟာမာရိအဖေကယောသတ်မဟုတ်ဘူးလားတင်းရဲ့မောင်နှမတွေလည်းငါတို့နဲ့အနီးနားမှာနေထိုင်ကြတယ်တင်းမိသားစုဝင်တွေရဲ့အကြောင်းတွေကိုငါတို့အားလုံးသိတယ်ဘလို့လောက်ကောင်းကင်နေဆင်းလာတယ်လို့ပြောနိုင်ပြီကိုကိုကိုဖျားသခင်ဖြစ်တယ်လို့ပြောနိုင်ရတာလေအဲ့ဒီခေတ်တုန်းကလည်းလူများကြီးကနားမလည်နိုင်ခဲ့ကြပါဘူးဖျားသခင်ကလူသားတွေရဲ့ကယ်တင်ခြင်းအတွက်ခမဲတော်ခေတားတော်ခေနဲ့တန်ရှင်တော်ဝိညာဉ်တော်ခေကိုလူသားတွေအတွက်ခွင့်ပြုထားတဲ့ဆိုတာကိုနားမလည်ဘူးဆိုရင်ကျွန်တော်တို့ဟာကျမ်းစာ66ဥကတစ်ခုနဲ့တစ်ခုကန့်ညင်မှုမရှိဘူးဆိုပြီးနားလည်မှုလွယ်မှားကုန်ကြမှာဖြစ်ပါတယ်အဖေအနေနဲ့ဖျားသခင်ကတပါးတည်းဖြစ်ပေမဲ့အဲ့ဒီတပါးကခမဲတော်တားတော်တန်ရှင်တော်ဝိညာဉ်တော်ဖျားသခင်နာမသုံးခုကိုပိုင်တော်မူခဲ့ပါတယ်ခမဲတော်ဖြစ်တဲ့ယေဟောဝါဖျားသခင်ပြီးတော့တားတော်ဖြစ်ဖျားသခင်ကစီမံတော်မူတဲ့အခါယေရှုဆိုတဲ့နာမကိုပိုင်တော်မူခဲ့ပါတယ်ယေဟောဝါဆိုတဲ့နာမနဲ့ယေရှုဆိုတဲ့နာမအပြင်ထပ်ပြီးဘယ်လိုနာမရှိပါသလဲတန်ရှင်သောဝိညာဉ်တော်နာမရှိပါသေးတယ်ဒီတန်ရှင်သောဝိညာဉ်တော်နာမကခရစ်တော်အဆောင်ဟုံးပဲဖြစ်ပါတယ်ကျွန်တော်တို့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးရှင်မသက်ခရစ်ဝင်အခန်း28အငယ်18ကိုအတူကြည့်ကြရအောင်ယေရှုသည်အနီးပါးသို့ချင်းတော်မူပြီးလင်ကောင်းကင်ဘုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကူရှိသည်များတို့ကိုငါခံရပြီသင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမဲတော်တားတော်တန်ရှင်သောဝိညာဉ်တော်ဤနာမ၌ဗတ္တိဇံကိုပေးကြလော့ငါသည်သင်တို့အားပေးသည်များသောပညတ်တော်တို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော့ဒီမှာကြည့်ရင်လူမျိုးတကာတို့စီသွားပြီးခမဲတော်တားတော်တန်ရှင်သောဝိညာဉ်တော်ရဲ့နာမနဲ့ဗတ္တိဇံကိုပေးပြီးမှပြန်လာပါလို့မိန့်တော်မူခဲ့ပါတယ်ခမဲတော်ရဲ့နာမတေချာပေါက်ရှိပြီးတားတော်ရဲ့နာမလည်းတေချာပေါက်ရှိပြီးတော့
但现在为你老爷拿马来，对家宝，谁也没好办啊。别的看啊，龙哥的那帮那汤啊，地面结构抓了呗，果然没那么给他批判呢。可没了，打了，但现在为你老爷拿马呢，把地上给别挖了，没那么给办呢。可没了耶，拿马我，这那路刚刚地的大门，不走吧嘞？要好啊，别的看批判呢，打了别谁买那木的看马个，也许批判呢。别的看啊，拿马东古西的路，对家宝没那么给办。看没了，别谁买那木的看，要好啊，说的拿马我都没给呗。打扰一些西门的木料卡，也许说的那么我都没有给完嘞。但是，但是那为人的那么来西北买，哎，你那么个刘瑞西没变难个，没地个价的吧不？对呀嘛，批发嘞，对吗？西门的白地掌我看到你那边没好办啦。也好啊，批的很呢。也许那么那边白地掌我看没所言，哎，你白地掌个送人的白地掌骗来嘛不啦？没骗吧？可没了，打了呢。但是那文人老爷那嘛呢？白地掌我实实白白路没那么给的着。哎，你但是那文人老爷那嘛个爬来对比嘛？白地掌我看呢，叫那肉皮加下吧没？讲啥嘛？看到那木牙肉的，咪咪肉清晰路标开吧呢？可没了那嘛呢？给人家木个乌烧那木的清晰呗？打了那嘛呢？给人家木个乌烧那木的清晰的路。那时候，但是那文人老那嘛呢？给你看看什么看来谁的路没那么给吧呢这是哪家看你懂吗啊这个人不得来讲我这是几家人啊看你懂看我的。看到那木牙肉的把戏吧的嘞第六个牙阿龙嘛明明都成戏的路标给吧嘞他说看没了也那么过我都不给他看也成干的戏的路。打扰那么个的是路大瑞给你准备给他开业而且也干大戏的路没有。那时候但是那文人老开那么也而且也干大过来皮亚的看看昆明他比他被批判呢。看到那木牙肉的秘密都而且是没告诉你奥奈江西的面啊弟弟路过比亚都而且是一路标给吧呢。白钱买皮皮那么的够靠比白钱买皮皮也许那么够靠呀的没好不露收入你的批判呢。没打算问了每个人都哭没必要性。耶稣基督的名字给我抓没拉给我就让路的名字骗子给我用尽你的家吧阿布拉罕哟伊萨哟雅各哟大卫哟小罗摩哟用尽的家吧耶稣基督的名字嘛没让我们没得的钱嘛都让别人的名字输当给吧耶稣基督的名字给我抓吧耶稣基督的名字给我抓了呗人家爹爹可以碰了呗因为给你个好标笔的那时候刚给我们带看这边让你给我当时让我给吧啊哭的等到个俺那么的数目当下的不他们没有哭成啊傻逼俺那么的数当嘛他说哎你成啊傻逼陪他个阿妈的阿皮多吧的嘞没那个阿弟以后我那么的数当给吧嘞他们没有去给他有的哭成啊傻逼俺那么的数当嘛都没那么的卡阿们嘞，这侬阿弟罗没老奶嘛乌，阿库的耶和华那么呢，苏当给吧嘞，有的耶稣那么呢，不如老苏当奶么嘞，这侬没老奶嘛乌，第六阿给的钱看下奶嘛么啦，给的钱没看下奶嘛乌，大家第那天讲过，这侬都刚刚生啥基因，讲啥的嘛，客家那个搬下他的苏大哥，哪里比讲啥个拍得卡？他妈讲啥也照样，阿龙哥哪来的包包袱，乱鼓巴来没？看到那木牙肉的，把西的路标给扒的嘞，秘密都清晰。莫讲伊奥奈江西的面，弟弟路个比我都清晰。第六呗，看没了开西的路，打扰开来西边，但是那文人佬开来西巴嘞。第六呢，偏的看啊，叫那路一转，都要跟人家不过路上那木巴嘞。耶稣基督专门来给马罗，不都要拿马来收当给嘞？用基金宝贝的名字起给嘞？这用基金宝贝的哈，不都要拿马来收当给嘞？都罗找那收当金来我，别的看看阿龙他娘背给呗，出了木给吧嘞？没打算问罗刚刚提的怎么样嘛？艾利亚呢没啥不罗拍，谁让他在要个？刚才没拉倒嘛，先别那卡。艾利亚个爸妈没露呗，先别开吧的啦。皮亚听我已经收档开吧嘞，收档那卡不对，那妈我考开吧的嘞。
ယေရှုခရစ်ဒီမြေကြီးကိုကြွလာဖို့ဆိုရင်အချိန်အများကြီးလိုပါသေးတယ်အဲ့ဒီခေတ်ကတော့ယေဟောဝါဆိုတဲ့နာမနဲ့ဖျားသခင်ကကယ်တင်ခြင်းစီခေါ်ဆောင်ပြီးယေရှုတော်ပေးတဲ့ခေတ်ဖြစ်ခဲ့ပါတယ်ကျွန်တော်တို့အဲ့ဒီမြင်ကွင်းကိုစာလံကျမ်းအခန်းကြီး116မှာကြည့်ကြရအောင်အခန်းငယ်၄ထာဝရဖျား၏နာမတော်ကိုပထနာပြု၏မိသားစုဝင်တို့ဖျားသခင်ရဲ့နှုတ်ကပတ်နဲ့မှတ်တမ်းတင်ထားတဲ့ကျမ်းစာမှာထာဝရဖျားဖြစ်တဲ့ယေဟောဝါနာမနဲ့ဆုတောင်းမှုရေးသားထားပါတယ်ယေရှုနာမနဲ့ဆုတောင်းခဲ့တာမဟုတ်ပါဘူးအားလုံးကယေဟောဝါနာမနဲ့ဆုတောင်းခဲ့ကြပါတယ်ဘာဖြစ်လို့လဲဆိုရင်ယေရှုခရစ်ကကယ်တင်ရှင်အဖြစ်ဒီမြေကြီးကိုကြွမလာခင်ဖြစ်ပြီးယေရှုနာမကိုမကျင်ညာခင်ဖြစ်တဲ့အတွက်လူအားလုံးကယေဟောဝါဆိုတဲ့နာမနဲ့ဆုတောင်းခဲ့ကြပြီယေဟောဝါဆိုတဲ့နာမကိုချီးမွမ်းခဲ့ကြပါတယ်ပြီးတော့ယေဟောဝါဖျားခင်မှာတပါငါတို့ကိုကယ်တင်မဲ့ကယ်တင်ရှင်မရှိဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးလဲကျမ်းစာထဲမှာအခိုက်အမာရေးထားပါတယ်ဒီမှာတော့ယေဟောဝါနာမနဲ့ဆုတောင်းတယ်လို့ရေးထားပါတယ်ဒါဆိုဘယ်ချိန်ကစပြီးယေရှုနာမနဲ့ဆုတောင်းခဲ့တာပါလဲရှင်ယောဟန်ခရစ်ဝင်အခန်း16အခန်းငယ်24ကိုအတူကြည့်ကြရအောင်ယခုတိုင်အောင်လို့ပြောခဲ့ပါလေအခုဒါကိုဘယ်သူကမိန်တော်မူနေတာပါလဲယေရှုခရစ်ကတပည့်တော်တွေနဲ့အတူစကားပြောနေတဲ့အချိန်မှာယခုတိုင်အောင်ငါ့နာမကိုအမိပြု၍သင်တို့သည်အဘယ်စုကိုများမတောင်းကြသည်လို့မိန်တော်မူခဲ့ပါတယ်မတောင်းကြသည်ဆိုတာကယေရှုနာမနဲ့တခါမှစုမတောင်းရသေးဘူးဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါအခုထိယေရှုနာမနဲ့စုတောင်းတဲ့သူတွေတယောက်မှမရှိခဲ့ပါဘူးဒါပေမဲ့သင်တို့ဒီဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းကြတော့ထို့သို့တောင်းရင်ရကြလိမ့်မည်လို့မိန့်တော်မူခဲ့ပါတယ်။ယေရှုခရစ်တော်ကအခုချိန်ကစပြီးငါ့နာမနဲ့တောင်းကြပါလို့မိန့်တော်မူခဲ့ပါတယ်။ဒီလိုမမိန့်ခင်အထိတော့အားလုံးကယေဟောဝါနာမနဲ့ဆုတောင်းခဲ့ကြပါတယ်။တပည့်တော်တွေထဲမှာတချို့ကဆရာအခုထိအားလုံးယေဟောဝါနာမနဲ့ဆုတောင်းခဲ့ကြပါတယ်။ဒီနေ့ကစပြီးယုတ်တဲ့ဆရာနာမနဲ့ဆုတောင်းခိုင်းမယ်ဆိုရင်နည်းနည်းခက်ပါတယ်။ယေဟောဝါနာမနဲ့ဆုတောင်းတာအကျင့်ဖြစ်သွားလို့ပါ။မလိုက်နိုင်ပါဘူး။စာလံကျမ်းအခန်းကြီး116မှာယေဟောဝါနာမနဲ့ဆုတောင်းမှုမိန့်တော်မူထားတယ်မဟုတ်ပါလား။ဒီလိုတယူတန်နဲ့တပည့်ရှိမယ်ဆိုရင်အဲ့ဒီတပည့်ဟာကယ်တင်ခြင်းကိုရောက်နိုင်ပါမလား။ယေရှုခရစ်တော်ကပသက်ခါနေ့မှာခြေစေခြင်းမင်္ဂလာကိုပြုလုပ်ရင်တင့်ကိုကမဆေးရရင်တင့်ဒီငါနဲ့ဘလို့ပြောခဲ့ပါတယ်လဲမဆက်ဆိုင်ဘူးလို့ပြောခဲ့ပါတယ်အားလုံးကကယ်တင်ခြင်းအတွက်ဒီလိုအမှန်တရားတွေကိုတင်ပေးပြီးတွင်ပေးနေတာပဲဖြစ်ပါတယ်မနေ့ကအထိဥပုံနေ့မှာ၃ချိန်ဝတ်ပြုခဲ့တယ်ရုပ်တရက်ယေရှုခရစ်ကလာပြီးအခုကစပြီးဥပုံနဲ့ကိုညနေမှာပဲဝေပြုပါလို့မိန်တော်မူမယ်ဆိုရင်ဘယ်လိုလုပ်ရမှာပါလဲအမလေးယေရှုခရစ်အခုထိမနဲ့နေလန်နဲ့ညနေ၃ချိန်ဝေပြုခဲ့ပါတယ်ရုတ်တရက်ညနေမှာပဲဝေပြုပါလို့မိန်တော်မူရင်ဘယ်လိုလုပ်ရမှာပါလဲအခုထိလှုပ်လှခဲ့တာတွေရှိလို့ကျွန်တော်ကဘယ်လိုမှမလိုက်နိုင်ပါဘူးဒီလိုပြောကြမလားတမန်တော်ဝတ္ထုအခန်းကြီး30မှာဖျားသခင်ကပေတရုကိုဒေါင်လေးဒေါင်ပါတဲ့ခြုံတဲ့ထဲမှာတလေးဆက်နှွေပါပြီးတော့အဲ့ဒါကိုမြေကြီးပေါ်ကိုချပြတဲ့ဗျာဒိတ်ယူပါယုံကိုပြသခဲ့ပါတယ်။ယူပါယုံထဲမှာဖျားသခင်ကပေတရုထား၍တတ်စာလောလို့မိန်တော်မူတဲ့အခါပေတရုကအခင်ကျွန်တော်ကမစင်ကြဲတဲ့တလေးဆန်ကိုတခါမှမစားဘူးပါဘူး။ဘလို့မှမစားနိုင်ပါဘူး။ညဉ့်ညူပြီးမစင်ကြဲတဲ့အရာကိုကျွန်တော်မစားနိုင်ပါဘူးလို့ပြောတဲ့အခါဖျားသခင်ကအရန်ကိုစိတ်မကောင်းဖြစ်ခဲ့ပါတယ်။ငါစင်ကြဲတော်မူသောအရာကိုသင်သည်အဘယ်ကြောင့်ညဉ့်ညူသည်ဟုဆိုသည်ကယ်တင်ခြင်းနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကိုတော့ဖျားသခင်ကချပေးတာဖြစ်ပါတယ်။ကျွန်တော်တို့ဟာဖျားသခင်ချမှတ်တဲ့လမ်းကိုပဲလိုက်သွားရုံပါပဲ။မနေ့ကအထိယေဟောဝါနာမနဲ့ဆုတောင်းခဲ့ကြတဲ့တပည့်တော်တွေကိုယေရှုခရစ်တော်ကရုတ်တရက်ပြောတဲ့နှုတ်ကပတ်ကအခုကစပြီးငါ့နာမနဲ့ဆုတောင်းမှဆိုတာပဲဖြစ်ပါတယ်။အရန်ကိုအံ့ဩစရာကောင်းတဲ့သင်ကြားမှုဖြစ်ပါတယ်။အခန်းငယ်24ကိုပြန်ကြည့်ကြရအောင်။ယခုတိုင်အောင်ငါ့နာမကိုအမိပြု၍သင်တို့သည်အဘယ်စုကိုများမတောင်းကြသေးသင်တို့သည်ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းကြလော့အခုကစပြီးတောင်းမှဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်သင်တို့သည်ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းကြလော့ထို့သို့တောင်းရင်ရကြလိမ့်မည်ယေရှုခရစ်နာမနဲ့စပြီးဆုတောင်းတဲ့မူလအစကဒီကနေစတာပါ
အဲ့ဒီမတိုင်ခင်တော့အလုံးယေဟောဝါနာမနဲ့ဆုတောင်းခဲ့ပါတယ်ဒီလိုပဲဒေသနာကျမ်းအခန်းကြီး၃မှာရေးထားသလိုမျိုးခတ်သိမ်းသောအမှုရာတို့သည်ဘာရှိပါသလဲမိမိတို့အချိန်ရှိတယ်လို့ပြောခဲ့ပါတယ်ယေရှုခရစ်ကဒီလိုမကြင်ညာခင်ခစ်ကိုခမဲတော်ခစ်လို့ခေါ်ပါတယ်အခုကစပြီးခရစ်တော်ရဲ့နာမနဲ့ဗတ္တိဇံခံပြီးခရစ်တော်ရဲ့နာမနဲ့ဆုတောင်းပြီးတော့ခရစ်တော်ရဲ့နာမနဲ့ချီးမွမ်းရပါတယ်ဒါဆိုအဲ့ဒီအချိန်ကစပြီးဘလို့ဖြစ်သွားတာပါလဲသားတော်ခစ်ကိုဖွင့်လှစ်လိုက်တာဖြစ်ပါတယ်ဒါဆိုအဲ့ဒီခစ်ဟာယေရှုရဲ့နာမနဲ့ကယ်တင်ခြင်းသမိုင်းဖြစ်ပေါ်လာနိုင်အောင်ဘုရားသခင်ကခွင့်ပြုထားတဲ့ခစ်ဖြစ်လို့ဒီလိုကြေညာထားတော်မူခဲ့တာဖြစ်ပါတယ်ဒါပေမဲ့ယေဟောဝါနာမနဲ့ဆုတောင်းတယ်ဒါမှမဟုတ်ယေဟောဝါရဲ့နာမကိုချီးမွမ်းတယ်ဒါမှမဟုတ်ယေဟောဝါရဲ့နာမအပေါ်ကျွန်တော်တို့ရဲ့ကယ်တင်ခြင်းကိုမိခိုအားထားမယ်ဆိုရင်ဒါဟာမှားယွင်းတာဖြစ်ပါတယ်ယေဟောဝါဘုရားသခင်ယေရှုခရစ်နဲ့တန်ရှင်သောဝိညာဉ်တော်ဘုရားသခင်ဟာတူညီတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်တပါးတည်းဖြစ်ပါတယ်ဒါပေမဲ့ယေဟောဝါနာမကိုခေါ်ပြီးကယ်တင်ခြင်းခံရတဲ့အချိန်ကတော့ဤဆုံးသွားပြီလို့ဆိုလိုနေတာဖြစ်ပါတယ်အခုကစပြီးယေရှုဆိုတဲ့နာမကတဆင့်ကယ်တင်ခြင်းအမှုကိုဆက်လက်လှုပ်ဆောင်မှုကြီးညာတော်မူခဲ့တာဖြစ်ပါတယ်ယခုတိုင်အောင်ငါ့နာမကိုအမိပြု၍သင်တို့သည်အဘယ်ဆုကိုမှမတောင်းကြသေးသို့သောယခုမှစ၍ငါနာမဖြင့်တောင်းကြလော့ရှင်ယောဟန်ခရစ်ဝင်ခန်း16အငယ်24မှာမိန့်တော်မူတဲ့နှုတ်ကပတ်ဟာခမဲတော်ခင်နဲ့သားတော်ခင်ကိုပိုင်းခြားပေးခဲ့တာပဲဖြစ်ပါတယ်ဒါဆိုသားတော်ခင်မှာရောယေရှုနာမနဲ့ဆုတောင်းရမှာပေါ့ဒါကြောင့်ယူရလူတွေကမြင်တဲ့အခါယေရှုနာမနဲ့ဆုတောင်းတဲ့လူတွေဟာထူးဆန်းနေခဲ့ပါတယ်အဲ့ဒီတော့ကယူရလူတွေအများကြီးရှိခဲ့ကြပါတယ်သူတို့ဟာမောရှိခေတ်ကစပြီးနှစ်ပေါင်း1500ကျော်သိုးနဲ့နွားကိုဖမ်းပြီးဆုတောင်းတဲ့အခါတိုင်းအိုးယေဟောဝါဘုရားသခင်ကောင်းကြီးပေးတော်မူပါယေဟောဝါရဲ့နာမကချီးမွမ်းခြင်းခံရလိမ့်မယ်ယေဟောဝါမှာတပါအခြားကဲ့တင်ခြင်းမရှိလို့ပြောခဲ့ကြပါတယ်ပြီးတော့ပညာဆရာတွေနဲ့ယေဘရဟိတ်တွေအများကြီးကတဆင့်အဲ့ဒီလိုသင်ခဲ့ကြပါတယ်ဒါပေမဲ့တနည်းမှာယုတ်တည့်ရဲ့အသက်30ရှိတဲ့နုပြိုတဲ့ယေရှုခရစ်တော်ပေါ်လာပြီးတော့အခုကစပြီးငါးနာမနဲ့ဆုတောင်းတော်လို့မိန့်တော်မူခဲ့ပါတယ်မိသားစုဝင်တို့ဘယ်လိုလဲယေရှုခရစ်ခင်မှာယေရှုခရစ်ရဲ့နာမကိုခေါ်တာကိုတဘာဝကြတယ်လို့မထင်ပဲနဲ့အဲ့ဒီခေတ်ကိုပြန်သွားပြီးအသက်30ရှိတဲ့နုပြိုတဲ့ယေရှုခရစ်တော်ကတပည့်တော်တွေစီနှုတ်ကပတ်ကိုတွင်တင်နေတယ်လို့တစ်ချက်စဉ်းစားကြည့်ကြပါမနေ့ကအထိဣတရေလတနိုင်ငံလုံးကယေဟောဝါနာမကိုချီးမွမ်းပြီးယေဟောဝါနာမနဲ့ကျူးအေးခဲ့ကြပါတယ်ယေဟောဝါနာမနဲ့ဆုတောင်းခဲ့တဲ့သူတွေကိုဒီနေ့ယုတ်တည့်ရမနေ့ကအထိတော့ငါနာမနဲ့ဆုမတောင်းခဲ့ပေမဲ့ဒီနေ့ကစပြီးငါနာမနဲ့ဆုတောင်းမှလို့မိန့်တော်မူတဲ့အခါလက်ခံဖို့လွယ်မယ်လို့ထင်ပါသလားအယံကိုခက်ခဲပါတယ်ပြီးတော့ယူဒလူတွေဟာယေရှုခရစ်ကိုအစေခံပြီးယေရှုခရစ်နောက်လိုက်တဲ့သူတွေကိုမိစ္ဆာဒိတ်တိလို့ခေါ်ပြီးလှောင်မြောင်ခဲ့ကြပါတယ်이단이라고놀렸습니다조롱했습니다바필로래ပညာတော်ထဲမှာယေဟောဝါနာမကိုချီးမွမ်းပြီးယေဟောဝါနာမနဲ့ဆုတောင်းမှုပြောထားတယ်ဒါပေမဲ့ယေရှုနာမနဲ့ဆုတောင်းတဲ့အတွက်ဒါမိစ္ဆာဒိဋ္ဌိမဟုတ်ဘူးလားဒါကြောင့်나ဆွေမိစ္ဆာဒိဋ္ဌိဆိုတဲ့စကားလုံးပေါ်လာခဲ့တာပဲဖြစ်ပါတယ်ယေရှုခရစ်နဲ့ယေရှုခရစ်ကိုယုံကြည်တဲ့လူတွေကို나ဆွေမိစ္ဆာဒိဋ္ဌိဆိုပြီးလောင်မြောင်ပြီးတော့ပြည့်ရပြုခဲ့ကြပါတယ်သူတို့ဟာဖျားသခင်ရဲ့ကယ်တင်ခြင်းစီမံကိန်းကိုမမှန်ကန်ကန်နားမလည်ခဲ့တဲ့အတွက်အခုကစပြီးငါးနာမနဲ့ဆုတောင်းလို့ဆိုတဲ့ယေရှုခရစ်တော်ရဲ့တင်ကြားမှုကိုမလိုက်နိုင်ခဲ့ကြပါဘူးမလိုက်တဲ့အတွက်နောက်ဆုံးမှာတော့ကယ်တင်ခြင်းကယူရလူစီကနေတပါးအမျိုးသားစီရွှေ့ပြောင်းသွားတာပဲဖြစ်ပါတယ်မိသားစုဝင်တို့ဒီနေ့ခေတ်လည်းအတူတူပါပဲလူတွေအားလုံးကနှစ်ပေါင်း2000ကျော်သားတော်ရဲ့နာမည်ဖြစ်တဲ့ယေရှုနာမနဲ့ကျင့်သာရနေကြပါတယ်ဒါပေမဲ့တနေ့မှာယုတ်တည့်ရနာဘာတဲ့နဲ့ဆုတောင်းရမယ်လို့ပြောတဲ့အခါလူတွေကပုံမှန်လူလို့မမြင်ကြပါဘူး။အာသူတို့ဟာယေရှုကိုမယုံကြည်တဲ့သူတွေနဲ့တူတယ်။လွန်ခဲ့တဲ့နှစ်ပေါင်း2000ကယူဒလူတွေဟာယေရှုခရစ်ကိုယုံကြည်ပြီးလိုက်တဲ့သူတွေနဲ့ပတ်သက်ပြီးတူညီတဲ့အတွေ့ကိုတွေ့ခဲ့ကြပါတယ်။ဒီနေ့ခေတ်မှာလည်းသားတော်ခေယေရှုခရစ်တော်ရဲ့နာမကိုပဲကန့်ဆွဲထားတဲ့လူတွေအများကြီးရှိပါတယ်။ဖျားသခင်ကကြေညာထားတော်မူတဲ့တမောထမင်းအခက်လက်နှုတ်ပြီးအရွက်ပေါက်ပြီးတဲ့အချိန်ကစပြီးတော့တန့်ရှင်သောဝိညာဉ်တော်ခေခွင့်လက်ခဲ့ပါတယ်။ဒါပေမဲ့သားတော်ခေကိုပဲကန့်ဆွဲထားကြပါတယ်။ဒါဟာယေရှုခရစ်တော်ကသားတော်ခေကို
ကျညာပေးတော်မူခဲ့ပေမဲ့ခမဲတော်ခေတ်ကိုပဲကင်ဆွဲထားတဲ့လူတွေနဲ့အတူတူပဲဖြစ်ပါတယ်ဒါဆိုကဲတင်ချင်းဟာဘယ်လိုဖြစ်သွားမှာပါလဲလက်ခံတဲ့တခြားသူတွေစီရွေ့သွားပြီးကြော်သွားပါတယ်ဒါဆိုခမဲတော်ရဲ့နာမသားတော်ရဲ့နာမနဲ့ဖျားခင်နောက်ဆုံးအနေနဲ့အသုံးပြုတော်မူမဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့နာမတစ်ခုကြာမာသေးတယ်ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့နာမနဲ့ပတ်သက်ပြီးရရကြခိုင်းသောအငယ်စနစ်ကိုအတူကြည့်ကြရအောင်အကျဉ်သူသည်အောင်မြင်ထိုသူကိုငါသည်ငါ၏ဖျားခင်ဗိမ္မာတော်၌တိုင်ဖြစ်စေမည်နောက်တစ်ပတ်သူသည်ပြင်သောမရွေရငါ၏ဖျားခင်နာမတော်ကို၎င်းငါ၏ဖျားခင်အထံတော်မှထွက်၍ကောင်းကင်ဘုံမှဆင်းသက်သောယေရုရှလင်မြို့တည်တည်ဟူသောငါ၏ဖျားခင်မြို့တော်၏နာမကို၎င်းငါ၏ဒီမှာပြောတဲ့ငါဆိုတာဘယ်သူကိုယဉ်ညွတ်တာပါလဲယေရှုခရစ်ကိုယဉ်ညွတ်ပါတယ်ယေရှုခရစ်ရဲ့နာမတစ်ကို၎င်းထိုသူအပေါ်၌ငါသည်အခရာတင်မည်ယေရှုဆိုတဲ့နာမဟာတားတော်ခင်မှာအသုံးပြုတဲ့နာမဖြစ်ပါတယ်ဒါဆိုနောက်ဆုံးကြံတဲ့တန်ရှင်သောဝိညာဉ်တော်နာမပေါ်ထွန်းရမှာဖြစ်ပါတယ်အဲ့ဒီတန်ရှင်သောဝိညာဉ်တော်ရဲ့နာမကိုကျမ်းစာမှာဘယ်လိုနာမလို့ပြောခဲ့ပါသလဲယေရှုခရစ်ရဲ့နာမတစ်လို့ပြောခဲ့ပါတယ်ယေရှုခရစ်ရဲ့နာမတစ်ကယေရှုဆိုတဲ့စကားလုံးဖြစ်နိုင်ပါသလားလုံးဝမဖြစ်နိုင်ပါဘူးငါ၏နာမတစ်ကို၎င်းထိုသူပေါ်၌ငါသည်အခရာတင်မည်နာမတစ်ကတန်ရှင်သောဝိညာဉ်တော်ခင်မှာဆက်ဆက်ပေါ်ထွန်းရမှာဖြစ်ပါတယ်ဒီနေ့ခေတ်လူတွေအများကြီးကဒီခေတ်ကိုဘယ်ခေတ်လို့ခေါ်ကြလဲဆိုရင်တန်ရှင်သောဝိညာဉ်တော်ခေတ်လို့အားလုံးကခေါ်ကြပါတယ်စကားနဲ့တော့တန်ရှင်သောဝိညာဉ်တော်ခေတ်လို့ပြောပြီးတော့ဘယ်ခေတ်ကတည်းကရှင်နာမကိုအသုံးပြုနေကြပါသလဲတားတော်ခေတ်ကတည်းကရှင်နာမကိုအသုံးပြုနေကြပါတယ်ဒါဟာပညာမရှိတဲ့အတွက်ပေါ်ထွက်လာတဲ့ကိစ္စတရက်လို့ပြောနိုင်ပါတယ်ဒီခေတ်ဟာတန်ရှင်သောဝိညာဉ်တော်ခေတ်ဖြစ်တဲ့အတွက်တန်ရှင်သောဝိညာဉ်တော်နာမကိုဘယ်လိုလုပ်ရမှာပါလဲဆက်ဆက်အသုံးပြုရမှာဖြစ်ပါတယ်ဆုတောင်းတဲ့အခါမှာရောချီးမွမ်းတဲ့အခါမှာရောကျွန်တော်တို့ရဲ့ကယ်တင်ခြင်းကိုကိုးစားတဲ့အခါမှာရောဖျားခင်ရဲ့နာမတစ်ကိုခေါ်ပြီးချီးမွမ်းပြီးတော့ဆုတောင်းကြရမှာဖြစ်ပါတယ်အဲ့ဒီလိုလုံးမှအဲ့ဒီဆုတောင်းခြင်းကိုဖျားသခင်ကနားညောင်းပြီးထူတော်မူပြီးမှကောင်းချီးပေးမှဖြစ်ပါတယ်မိသားစုဝင်တို့ကျွန်တော်တို့ကနာမတစ်ကိုယုံကြည်တယ်လို့ပြောရင်ထူးဆန်းတဲ့လို့ထင်ပြီးအံ့ဩတဲ့သူတွေရှိကြပါတယ်ဒါကြောင့်သူတို့ကိုမေ့ကြည့်ခဲ့ပါတယ်သင်တော်အခုဘယ်သူကိုယုံကြည်ပါသလဲယေရှုခရစ်ကိုယုံကြည်ပါတယ်ဘယ်သူရဲ့နာမနဲ့ဆုတောင်းလဲယေရှုရဲ့နာမနဲ့ပေါ့ဒါဆိုဘယ်ချိန်ကစပြီးယေရှုနာမနဲ့ဆုတောင်းခဲ့လဲသိပါသလားအဲ့ဒီမိကွန်းကစပြီးသူတို့ဟာ I don't know ပါမသိကြပါဘူးအတင်းတော့သွားတဲ့အခါတင်းဥကယေရှုနာမနဲ့ဆုတောင်းလို့လိုက်လို့တာပဲဖြစ်ပါတယ်အခုထိဒီမိကွန်းရဲ့အဖြစ်ကိုသိတဲ့သူမရှိခဲ့ပါဘူးအတင်းတော့ကိုတက်နေကြပေမဲ့စမ်းစာဘယ်နေရာကိုအခြေခံပြီးတော့ယေရှုနာမနဲ့ဆုတောင်းလဲဆိုတာကိုသိတဲ့သူတွေမရှိပါဘူးယေရှုခရစ်ရဲ့နာမနဲ့ဘာဖြစ်လို့ဆုတောင်းရမလဲဆိုတာကိုသိတဲ့နာမဟုတ်ပါလားသူကိုအာဖရန်ကောယေရှုနာမနဲ့ဆုတောင်းခဲ့ပါသလားလို့မေးတဲ့အခါမသိဘူးလို့ဖြေခဲ့ပါတယ်အဲ့ဒီအချိန်ကစပြီးဇက်တိုက် I don't know ကြီးပါမယ်မသိဘူးလို့ပြောပါတယ်ဒါဆိုကျမ်းစာထဲမှာဒါဝိနဲ့ရှောလမုန်လိုမျိုးဖျားသခင်ကိုကောင်းကောင်းမွန်မွန်ကြောက်ရွံ့ကိုးကွယ်ခဲ့တဲ့ထူးချွန်တဲ့ဘုရင်တွေလည်းရှိခဲ့ပါတယ်ယောရှိမင်းရောဟိစကိမင်းကြီးလည်းရှိပါတယ်သူတို့ကအားလုံးယေရှုနာမနဲ့ဆုတောင်းခဲ့ပါသလားဇက်တိုက် I don't know ပါမောရှိကဆူတောင်းတဲ့အခါဘယ်သူနာမနဲ့ဆူတောင်းခဲ့ပါသလဲ I don't know ပါယောရှုက I don't know ပါယေရှုနာမနဲ့ဆူမတောင်းဘူးဆိုပြီးကျွန်တော်တို့ကိုအပြစ်ရှာပြီးတော့သူကတော့ဇက်တိုက်မသိဘူးလို့ပဲဖြေပါတယ်ဒါကြောင့်ကျမ်းစာထဲမှာငါလူတို့သည်ပညာနယ်သောကြောင့်ဆုံးရှုံးကြ၏လို့ရေးထားတာဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး16မှာယေရှုခရစ်ကယခုတိုင်အောင်ငါ၏နာမကိုအမိပြု၍သင်တို့သည်အဘယ်ဆုကိုများမတောင်းကြသေးလို့ပြောခဲ့ပါတယ်ယောဟန်နာမနဲ့ဆုတောင်းခဲ့ကြတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်သို့တော်ယခုကစပြီးငါ၏နာမနဲ့ဆုတောင်းကြလော့ဒီသားတော်ခေရောက်တဲ့အခါမှာကယ်တင်ခြင်းအဓိကပုဂ္ဂိုလ်ဟာယေရှုခရစ်တော်ဖြစ်ပါတယ်အဲ့ဒီချိန်ကစပြီးယေရှုနာမနဲ့ဆုတောင်းပြီးယေရှုနာမကိုချီးမွမ်းရမှာဖြစ်ပါတယ်အဲ့ဒီခေတ်ကာလမှာရှင်သန်နေခဲ့ကြတဲ့သူတွေအားလုံးဟာယေရှုနာမကိုကိုးစားပြီးယေရှုနာမနဲ့ကယ်တင်ခြင်းကိုခံရရမှာဖြစ်ပါတယ်ဒါပေမဲ့တင်မောသဖန်မင်းဒီအခက်လက်နှုတ်၍အရွယ်ပေါက်သောအခါလူသားတွေကြွလာမည်လို့မိန့်တော်မူတဲ့ဒီနောက်ဆုံးတန်ရှင်တော်ဝိညာဉ်တော်ခင်မှာဣသရေလနိုင်ငံလွတ်လပ်ရေးရတာနဲ့တပြိုင်တည်းကျင်ညာချင်းခံရတဲ့ဒီနောက်ဆုံးတန်ရှင်သောဝိညာဉ်တော်ခင်မှာတန်ရှင်သောဝိညာဉ်တော်ရဲ့နာမကခေါ်ခြင်းခံရရမှာဖြစ်ပါတယ်တန်ရှင်သောဝိညာဉ်တော်ရဲ့နာမကဆုတောင်းခြင်းရဲ့အလဘိုးနှလုံးသားဖြစ်ရမှာဖြစ်ပါတယ်တ
တန်ရှင်တော်ဝိညာဉ်တော်ရဲ့နာမကကျွန်တော်တို့ကယ်တင်ရှင်ရဲ့နာမဖြစ်ရမယ်လို့ဆိုလိုနေတာဖြစ်ပါတယ်။အဲဒါကိုဖျားသခင်ဟာတမန်တော်ယောဟန်ကတဆင့်ယေရှုရဲ့နာမသည်လို့မိန့်တော်မူခဲ့ပြီးရှင်မသက်ခရစ်ဝင်အခန်းကြီး28ကတဆင့်တန်ရှင်တော်ဝိညာဉ်တော်ရဲ့နာမဖြစ်တယ်လို့သင်ပေးနေပါတယ်။ဒါကိုကျွန်တော်တို့ရှာဖွေပြီးတွေ့ရမယ်မဟုတ်ပါလား။တန်ရှင်တော်ဝိညာဉ်တော်ခင်မှာနေထိုင်ရင်တန်ရှင်တော်ဝိညာဉ်တော်နာမကိုမသိဘဲနဲ့ဖျားသခင်ကိုယုံကြည်တယ်ဆိုရင်ဖျားသခင်ရဲ့လူမျိုးမဟုတ်ပါဘူး။ဟေရှာယနာဂတိကျမ်းကြည့်ရင်ငါ့ရဲ့လူတို့ဒီဘာကိုသိပါသလဲ။ဖျားသခင်ရဲ့လူမျိုးဟာဖျားသခင်ရဲ့နာမကစပြီးသိရမယ်လို့မိန့်တော်မူခဲ့ပါတယ်။ဖျားသခင်ကိုယုံကြည်တဲ့ဆိုပြီးတော့ဖျားသခင်ရဲ့နာမကိုမသိတဲ့လူတွေကတော့တစ္ဆာမရှိတဲ့သူဖြစ်တယ်လို့မိန့်တော်မူခဲ့ပါတယ်။ဒီနောက်ဆုံးခေတ်မှာဖျားသခင်ဟာဖျားသခင်ရဲ့နာမအသိရှိတယ်ဆိုတာကိုသိစေခဲ့ပါတယ်။ဒါဆိုအဲ့ဒီနာမအသိကိုဘယ်သူစီခွင့်ပြုမယ်လို့မိန့်တော်မူခဲ့လဲဆိုတာကိုဆက်လက်ကြည့်ကြရအောင်။ရာထိတ်ကြံအခန်းကြီး3မှာပေးထားတဲ့နာမသစ်နဲ့ပတ်သက်တဲ့အကြောင်းကိုတခြားကြမ်းပိုက်စီရွှေ့ပြီးထေရှားရအနာဂတ်ကြံအခန်းကြီး43ကိုအရင်တစ်ချက်ကြည့်ကြရအောင်ကျွန်တော်တို့ကကျမ်းစာကိုကြည့်တဲ့အခါခမဲတော်ခေတားတော်ခေနဲ့တန်ရှင်တော်ဝိညာဉ်တော်ခေအဖြစ်ပိုင်းခြားပြီးကြည့်မယ်ဆိုရင်ကျမ်းစာကတစ်ခုမှရှင်းအောင်မညီတာမရှိပဲအားလုံးတိတိချာချာမှန်မှန်ကန်ကန်နားလည်သဘောပေါက်နိုင်ပါတယ်အခန်းကြီး43အခန်းငယ်17ငါတပါးတီထာဝရဘုရားဖြစ်၍ငါမတပါးကဲ့တင်သောသခင်မရှိဒါဆိုယေဟောဝါကပဲကဲ့တင်ရှင်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ပဲမဟုတ်ပါလားကျွန်တော်တို့ကကဲ့တင်ရှင်ကတစ်စိကဲ့တင်ခြင်းကိုရနိုင်ပါတယ်ကျွန်တော်တို့ကိုယ့်ဘာသာကိုရနိုင်တာမဟုတ်ပါဘူးကဲ့တင်ရှင်ရှိရမှာဖြစ်ပါတယ်ဒီနေ့ခေတ်ခရစ်ယာန်အားလုံးဟာယေရှုခရစ်ကကဲ့တင်ရှင်ဖြစ်တယ်လို့ယုံကြည်နေကြပါတယ်ဒါပေမဲ့ကျမ်းစာမှာတော့ယေဟောဝါကလွှဲရင်ကဲ့တင်ရှင်မရှိဘူးလို့ပြောထားပါတယ်ကျမ်းစာကမှားနေတာလားကျမ်းစာကမှားရင်းတာကိုတွင်တင်တာလားဒီမှာတော့ယေဟောဝါကလွှဲရင်ကယ်တင်ရှင်မရှိဘူးလို့တေချာပေါက်ပြောခဲ့ပါတယ်ဒါပေမဲ့တမန်တော်ဝတ္ထုအခန်းကြီး၄အငယ်17ကိုအတူကြည့်ကြပါစို့ထိုသခင်ကသင်တို့သည်တိုက်ကိုတီလို့သောအခါပယ်ထား၍နောက်တစ်ဖန်တိုက်တောင်းအထုတ်ဖျားသို့ရောက်ပြန်သောကြောက်ဖြစ်တော်မူ၏ထိုသခင်မှတပါအဘယ်သူမျှကယ်တင်ခြင်းအမှုကိုမတတ်နိုင်ထိုသခင်၏နာမတော်မှာတပါးငါတို့ကိုကယ်တင်နိုင်သောနာမတစ်စုံတစ်ခုမျှကောင်းကင်အောင်လူတို့တွင်မပေါ်မရှိဟုပေတရုသည်ထိုသူတို့အားမွတ်ဆို၏ယေရှုခရစ်ကဒီမြေကြီးကိုကြွားမလာခင်တော့လူတွေဟာယေဟောဝါဆိုတဲ့နာမကိုကယ်တင်ရှင်နာမအဖြစ်သိကြပြီးအဲ့ဒီလိုပြန့်နှံ့နေတဲ့ခေတ်ဖြစ်ပါတယ်ဒါပေမဲ့ယေရှုခရစ်ကဗြဟ္မဉ္စတရားသစ်ကိုယူဆောင်လာပြီးအသက်30မှာဗတ္တိဇံခံပြီးတဲ့နောက်ပိုင်းကစပြီးတမန်တော်ဝတ္ထုအခန်းကြီး၄မှာထိုသခင်မှတပါးအဘယ်သူမျှဘယ်လိုလဲကယ်တင်ခြင်းအမှုကိုမတတ်နိုင်ထိုသခင်၏နာမတော်မှာတပါငါတို့ကိုကယ်တင်နိုင်သောနာမတစုံတစ်ခုမျှကောင်းကင်အောင်လူတို့တွင်မပေါ်မရှိဘာမပေါ်မရှိဘူးလဲထေရှားအခန်းကြီး43မှာရှိခဲ့တယ်မဟုတ်လားဒီမှာမပေါ်မရှိဆိုတာဟာခေတ်ကာလရဲ့အကန့်အသတ်ထဲမှာပြောနေတာဖြစ်ပါတယ်တတော်ခေတ်ထဲမှာဘယ်သူရဲ့နာမတော်မှာတပါမပေါ်မရှိဘူးလဲယေရှုခရစ်နာမတော်မှာတပါမရှိဘူးလို့ဆိုလိုနေတာဖြစ်ပါတယ်ကျမ်းစာကိုကောင်းကောင်းမသိတဲ့သူတွေကကြည့်ရင်ထေရှားအခန်းကြီး43နဲ့တမန်တော်ဝတ္ထုအခန်းကြီး၄ကအချင်းချင်းတိုက်မိတယ်မကိုက်ညီဘူးလို့ပြောကြပါတယ်ခမရော့ခင်မှာတော့ယေဟောဝါဆိုတဲ့နာမကလွှဲရင်တခြားကယ်တင်ရှင်နာမမရှိခဲ့ပါဘူးတားတော့ခင်မှာရောယေရှုဆိုတဲ့နာမကလွှဲရင်တခြားကယ်တင်ရှင်နာမမရှိပါဘူးဒါဆိုနောက်ဆုံးကျွန်တော်တို့နေထိုင်တဲ့ဒီတန်ရှင်သောဝိညာဉ်တော်ခင်မှာတော့ဘယ်သူရဲ့နာမကကယ်တင်ရှင်နာမဖြစ်ပါသလဲယေရှုခရစ်ရဲ့နာမလားယေဟောဝါရဲ့နာမလားအဲ့ဒီနာမဟာယေဟောဝါလည်းမဟုတ်တယ်လို့ယေရှုလည်းမဟုတ်ပါဘူး။ဒီတန်ရှင်တော်ဝိညာဉ်တော်ခင်မာတော့ယေရှုခရစ်ရဲ့နာမသည်ဖြစ်ပါတယ်။အဲ့ဒီနာမသည်နဲ့ဒီမြေကြီးကိုကြွလာတဲ့ပုဂ္ဂိုလ်ကခရစ်တော်အဆံဟုံးဖြစ်ပါတယ်။ဟေဗြဲဩဝါဒစာအခန်းကိုငွေ28မှာကြည့်ရင်ထိုသခင်ကိုမျှော်လင့်လက်နေသောသူတို့ကိုကယ်တင်ခြင်းအလွန်ကဘယ်နဲ့ကြိမ်မြောက်ပေါ်ထွန်းမယ်လို့ပြောခဲ့ပါသလဲ။ဒုတိယအကြိမ်ပေါ်ထွန်းတော်မူတဲ့အခါအသုံးပြုမဲ့နာမကနာမသည်ပဲဖြစ်ပါတယ်။မေလကိစေရဲရဲ့အရာရာကိုဆက်ခံမှုဆိုရင်ယူရနိုင်ငံရဲ့ဆွေမျိုးစင်နဲ့ဒီမြေကြီးကိုကြွလာလို့မရတဲ့အတွက်တခြားနိုင်ငံကတဆင့်ဒီမြေကြီးကိုကြွလာရမယ်ကြိုတင်ဟောစကားအခြေအနေမှာရှိတော်မူခဲ့ပါတယ်။ဒါကြောင့်အရှေ့ပြည်မြေကြီးအစွန်းနိုင်ငံဒီတောင်ကိုရီးယားမှာပေါ်ထွန်းတော်မူတာပဲမဟုတ်ပါလား။ဒီလိုပဲခမဲတော်ခင်မာတော့ဖျားသခင်ကယေဟောဝါဆိုတဲ့နာမနဲ့တားတော်ခင်မာတော့ယေရှုဆိုတဲ့နာမနဲ့တန်ရှင်သောဝိညာဉ်တော်ခင်မာတော့ယေရှုခရစ်ရဲ့နာမသည်နဲ့အခန်းဌာနကိုလှုပ်ဆောင်ပြီးလှုပ်ရှားရင်လူသားတို့ရဲ့ကယ်တင်ခြင်းကိုဥဆောင်နေတော်မူပါတယ်။ဒါကြောင့်ကျွန်တော်တို့ဘုရားသခင်အသင်းတော်မှာ
အခုခရစ်တော်အန်ဆာဦးနာမနဲ့ဆုတောင်းပြီးခရစ်တော်အန်ဆာဦးနာမနဲ့ချီးမွမ်းပါတယ်။ဒါကြောင့်အဲ့ဒီနာမကတခြင်းသစ်စာသားထဲမှာအမြဲတမ်းပေါ်ထွန်းတာပဲဖြစ်ပါတယ်။ဒါကိုစိတ်ထဲမှာနက်နက်ဆိုင်ဆိုင်ပြန်ထုထွင်ပြီးတော့ပညာနဲ့လို့ဆုံးရှုံးတဲ့လောကလူတွေနဲ့မတူညီပဲမကန်တဲ့ပညာထဲမှာဖျားခင်တင်မေးထားတဲ့ပညာထဲမှာသာရကောင်းရင်နိုင်ငံကယ်တင်ခြင်းကိုလုံလုံလောက်လောက်ရရှိနိုင်တဲ့ကျွန်တော်တို့ဇီးဟုတ်မိသားစုဝင်တွေအားလုံးဖြစ်ကြရပါမယ်ဆာရာဟာဒါကိုဥတီချက်ထားပြီးဖျားခင်ရဲ့လူမျိုးတွေကယ်တင်ခြင်းလမ်းကနေလွယ်သွားအောင်လုပ်ဖို့အစွမ်းကုန်စူးစမ်းအားထုတ်နေပါတယ်ဒါပေမဲ့တင်တို့ဒီယုံကြည်ခြင်းကိုမြဲမြံစေကြလောလို့မိန့်တော်မူခဲ့တယ်မဟုတ်ပါလားကျွန်တော်တို့အဲ့ဒီအကြောင်းကိုနောက်တစ်ခါခြောက်ဖွေကြည့်ကြရအောင်ရှင်ပေတရုဩဝါဒစာပထမဆုံးအခန်းကြီး၅တပိုက်ပဲထပ်ကြည့်ကြရအောင်အခန်းကြီး၅အခန်းငယ်၈တမသတိရှိလျက်မအိပ်ဘဲစောင့်နေကြလောတင်တို့ဤရန်သူတည်းဟူသောမာနတ်သည်ဟောက်သောချင်းသေးကဲ့သို့အဘယ်သူကိုမြွေရမည်နည်းဟု၍လက်လက်ခြောက်ဖွေလျက်ရှိယုံကြည်ခြင်း၌တည်၍ဘယ်သူပေါ်မှထားတဲ့ယုံကြည်ခြင်းမှာတည်ခိုင်းတာပါလဲခမဲတော်ခင်မှာယေဟောဝါပေါ်ထားတဲ့ယုံကြည်ခြင်းမှတည်ပြီးတတော်ခင်မှာယေရှုပေါ်ထားတဲ့ယုံကြည်ခြင်းမှတည်ပြီးတော့သက်ရှင်သောဝိညာဉ်တော်ခင်မှာနာမတည်းခရစ်တော်အဆောင်ပေါ်ထားတဲ့ယုံကြည်ခြင်းမှတည်ရမှာဖြစ်ပါတယ်။သင်တို့ညီကိုများတို့သည်ထိုသို့သောစည်ရဲကိုခံရကြသည်ဟုသိမှတ်လျက်ယုံကြည်ခြင်း၌တည်၍မာနကိုစီးတားကြလော့။ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာဖျားသခင်စီကလာတဲ့သင်ကြားမှုပေါ်အခြေခံတာပဲဖြစ်ပါတယ်။ကျွန်တော်တို့ပတ်ဝန်းကျင်မှာမသိဘဲနေတဲ့လူတွေစီဒီလိုအကြောင်းတွေကိုအများကြီးသိစေပြီးဟောပြောပြီးသင်ပေးပြီးတော့သူတို့ရဲ့စိတ်ထဲမှာလည်းကျွန်တော်တို့ဘုရားသခင်ကိုသိသိနိုင်အောင်အများကြီးတက်သေးပြုနိုင်တဲ့ကျွန်တော်တို့ဆက်ဆက်ဖြစ်ဖို့တောင်းဆိုချင်ပါတယ်။ဒီနေ့ဒီနှုတ်ကပတ်မှာကျေးဇူးတော်ရရှိဖို့မျှော်လင့်ရင်နှုတ်ကပတ်တော်ကိုဤကုန်ချုပ်ချင်ပါတယ်။ကျေးဇူးတင်ပါတယ်။